အိန္ဒိယနိုင်ငံတောင်ပိုင်းမှာရုတ်တရက်ရေလွှမ်းမိုးမှုအတွင်လူ30ထက်မနည်းအသေပြောက်ရှိခဲ့ပြီးဘတ်ကား3စီးမျောပါသွားခဲ့တယ်လို့ညဝေမာလာ20ရက်စနေနေ့ထုတ်သတင်းတွေအရသိရှိရပါတယ်အန္ဒရာပရဒက်ရှ်ပြည်နယ်မှာပြခဲ့တဲ့တာကျားလေးကမျောပါသွားတဲ့ဘတ်ကား3စီးတဲကနေအလောင်းဒါဇင်ချီကိုကယ်ဆယ်ရေးဝန်ထမ်းတွေဆွဲထုတ်ခဲ့ရတယ်လို့ဆိုပါတယ်လူဆက်ရှိဦးထက်မနည်းပျောက်ဆုံးနေသေးတယ်လို့ညုစ်မင်နစ်သတင်းဌာနကဆိုပါတယ် အိန္ဒိယနိုင်ငံမှာအော်တိုဘာလကစလို့မိုးကြီးရေရှမ်းပြီးမြေပြိုမှုတွေကြောင့်လူဒါဇင်ကြီးတေဆုံးခဲ့ပြီးဖြစ်တယ်လို့နိုင်ငံတကာမိုင်းကဒေတာအတော်များများမှာမိုးတဲတန်စွာရွာသွန်းတယ်လို့မိုးဇလတ်ဌာနကပြီးခဲ့တဲ့စနေနေ့ကပဲထုတ်ပြန်ခဲ့ပါရယ်။ပြီးခဲ့တဲ့9ရက်လောက်ကလေးကမရက်စတန်းကိုရွာနေတာ၊တုံချတယ်လို့ရွာတာကပြီးခဲ့တဲ့3ရက်လောက်ကလေးကပဲတိတ်ကိုမတိတ်တော့ဘူးလို့ စကန်ဒရီးယား VR အင်ယာကုမ္ပဏီရဲ့အတွင်းရေးမှူးခရစ်ရှနန် BR ကဆိုပါတယ်အထက်မြင့်အင်ယာတွေက6ခုလောက်ရှိတယ်အကမ်းပေါင်း60300ဆိုတော့ဒီမှနေတိုင်းသူ3000ပတ်ဝန်းကျင်ရှိမယ်လို့သူကစက်ပြောပါတယ်ဒီတိုင်းဒီလိုပဲဖြစ်နေကြပါမနေ့တုန်းကရေးကြည့်ပြီးအင်းထဲအထိရေဝင်နေရေတွေကလည်းနှောက်ကြည့်လို့ရေလဲကြာသွားရော တရင်လုံး6ကြောတန့်ရှင်းရတယ်အခုလဲဒီအတိုင်းပါပဲလို့ဘင်္ဂလားဒေတာကန်မယ်နီကပြောပါလေ